hobby along my lava hobby error general the what do this so well jade ni bono do this so well jade ni ma general amu don't know yare general API server the kukuako and detom biole don't know yare bono general so way you yare dam hole general was scrubbing lo call it ni bono was I can be a diet you and nile she I needed don't know yare I need a need a general benio dembe amalelo made a general dia neo dembe was and a boom yare bono I don't know dinio dembiabe dinio same as our salo bono same as alo abated to miares when a general not a ABI neole and dembe pelimetin bono hobby error job la la general tea you need never do no hobby error general project that could you like me how general was scrubbing you do my general jesu library and do me bono hobby error general do the life lobe and do the life lobe be like me no hobby create app low like me hobby error general and do the yabo do bono general then a zone you only handy me oh you are not general a jam panty like no they want to do hobby detail ma general kana or do the rest of yabo why ya machine no hobby out ma general send a value so she send a value yabo right general wa nakudo like me hobby error general the gong and send a value about all the yam no hobby error the gong general set no general the true they load on design or on the young love hobby error general the gong wait go one be like me the gong wait one be like me hobby that's when nhâm nhạc đập đó nó rồi cho nó đi gravity mà center horizontal center vertical đó rồi anh lấy ngón nhau đó lấy hồi đó rồi cho nó rập giảm mà thì áo cái depth view rồi theo giảm nó rồi depth view rồi thì mà cho nó lâu đi mà lâu này đâu giá trên đây áp cho nó dash nó cũng khá là lại lâu đi lâu này thì cho nó dash về để giảm mà nó thì dash rồi bị ở đây bị giảm ấy đi con này cho nó dash rồi bị giảm ấy thay vì đi con đó cho nó slow chỉ thả lại mà nó cho nó side để thả lại mà thì con lấy bút lại mấy hồi đó rồi chém bien là giá rồi nó hồi ở đó cho nó rồi tu đi à tập body à hiện tại sân này value về hiệnอยู่à nó tu cái data cái này cho nó rồi tu đi rồi cho nóมีมาလူမျိုးတွေကတကယ်လောင်းစားလုပ်ချင်လို့တက်stock ထိုင်းနိုင်ငံမှာရှိတဲ့ time stock share တွေကိုပြတဲ့ဟောပါပေါ့နော်ကျွန်တော် data တွေကိုယူထည့်ပြီးတော့နှစ်ခုပေါင်းနေပြီးတော့တူးဒီဆိုပြီးတော့ထိုးလိုက်တာပဲတကယ်တမ်းတော့နော်လောင်းကစားလုပ်ချင်တော့ကျွန်တော်အဲ့တော့ဒီဟိုလောက်ပြတယ်ဆိုတော့ကျွန်တော် tutorial အနေနဲ့လောက်ပြချင်တာဖြစ်ပါတယ်ကျွန်တော်လောင်းကစားကိုအားပေးပါတယ်ဆိုပြီးတော့လောက်ပြချင်တာမဟုတ်ပါဘူးနော်ဟုတ်ပြီအဲ့တော့ကျွန်တော်ဘယ်လိုလုပ်တယ်ဆိုတာ web scraping အကြောင်းကိုသိအောင်လုပ်တာကျွန်တော်ရှင်းပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟုတ်ပြီအဲ့တော့ website ကကျွန်တော်တို့ website မှာကျွန်တော်တို့တွားကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့တွားမယ် website ကကျွန်တော်တို့ classic.set.or.th ပေါ့နော်ကျွန်တော်အဲ့ကိုတွားရမယ်ဟုတ်ပြီအဲ့တော့ကျွန်တော်တွားလိုက်မယ်ပေါ့နော်တကယ်လို့ဒီမှာဆိုရင်ကျွန်တော်တို့ under set website ဆိုရှိရပေါ့နော်ကျွန်တော်အင်္ဂလိပ်နဲ့တွားလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့အင်္ဂလိပ် language နဲ့ပြလိုက်မယ်ပေါ့နော်ပြီးအဲ့မှာကျွန်တော်တို့ဒီအောက်ကိုနည်းနည်းဆွဲချလိုက်မယ်ဆွဲချလိုက်မယ်ဆိုရင်ကျွန်တော်ဒီမှာ set ဆိုတာရှိရဗျာနော်ကျွန်တော်ခလုတ်လေးအဲ့ဟိုစာပေါ့နော်ကျွန်တော်တို့ link ရှိတယ်အဲ့ set ဆိုတာလေးကိုနှိပ်လိုက်မယ်ဒီ set ပေါ့နော် set ဆိုတာလေးကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ထပ်တစ်နေရာကိုရောက်သွားလိမ့်မယ်ဟုတ်ပြီကျွန်တော်ဒီ set.or.th ဆိုတဲ့နေရာမှာကျွန်တော်တို့ဒီအရှိမ classic.set.or.th ဖြစ်ရပါမယ်ကျွန်တော်တို့ set.or.th ဆိုပြီးတော့တက်ရှိသေးရပေါ့နော်အဲ့ site ကဆိုရင်တော့သိယူလို့ရမှာအဆင်ပြေမှာမဟုတ်ဘူးဒါကြောင့်မို့နော်ကျွန်တော်တို့မရဘူးလားဆိုတော့ရတယ်ဒီကပို့ပြီးတော့အဆင်ပြေရပေါ့နော်ဒီကထုတ်ရတာပို့ပြီးလွယ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တကယ်လို့ဒီဟို link ကိုသိမယူတတ်ဘူးဆိုရင်ကျွန်တော်ဒီဟိုပါပေါ့နော်ကျွန်တော်ဒီ video ရဲ့ description မှာလည်းကျွန်တော် link ချပေးမယ်ပေါ့နော်ဒါမှမဟုတ်ကျွန်တော် comment မှာချပေးမယ်နော်ဖတ် comment မှာချပေးမယ်ဒီဒါဆိုရင်တော့ကျွန်တော်ဒီနေရာကိုရောက်လာနိုင်မယ်ပေါ့နော်ဟုတ်ပြီဒီနေရာကိုရောက်လာပြီဆိုတော့ကျွန်တော်တို့ဒီမှာဟို 2D ဆိုတာကဟိုဘယ်ခဏန်းတွေကိုယူရအောင်ဆိုတော့ကျွန်တော်ဒီမှာဆိုရင်ဒီအပေါ်ဆုံးကဟာပေါ့နော်ဒီမှာဒီ let ဆိုတဲ့ကဏ္ဍပေါ့နော်ဒီ let ဆိုတဲ့ကဏ္ဍဒီဟာလေး
အဲ့ဟာကိုအဲ့ဟာနဲ့နောက်ပြီးဒါဟိုပေါ့နော် set ပေါ့ set ပေါ့နော် SET set ဟုတ်ပြီ value ကကြဘယ်အားယူအောင်ဆိုဒီ value ဆိုရဟာရဲ့နောက်ဆုံးခဏဒီအပေါ်ဆုံးကခဏပေါ့နော်ဒီ663.1.66ဆိုတော့နော်အဲ့နှလုံးကိုကျွန်တော်တို့ပေါင်းနေပြီးတော့2ဒီခဏအနေနဲ့ပြန်ယူလိုက်တာပေါ့နော်ဘယ်လိုယူအောင်ဆိုတော့ကျွန်တော်ဒီကောင်းရဲ့နောက်ဆုံးခဏ1ပေါ့နော်နောက်ဆုံးခဏ1ကိုယူလိုက်တယ်နောက်ပြီးတော့ကျွန်တော်တို့ဒီကောင်းရဲ့ဒသမရှိရခဏပေါ့နော်1ကိုယူလိုက်တယ်အဲ့တော့1ဆိုပြီးတော့ယူလိုက်တယ်ပေါ့ဒါ2ဒီခဏဖြစ်သွားရောနော်အဲ့တော့ကျွန်တော်ဒီ data ကိုရဖို့အတွက်ကိုအရင်ဆုံးဟိုလုပ်မယ်အဲ့တော့ကျွန်တော်ဒီကောင်ကိုcopy ကူးမယ်နော်ကျွန်တော်ဒီ link လေးကို copy ကူးလိုက်မယ်ပြီးတော့ကျွန်တော်တို့ကဘယ်သွားမှာလဲဆိုတော့ကျွန်တော်တို့ဟိုပေါ့ http ဟိုပါပေါ့နော် website HTML website inspector ဆိုရဲဟာရှိတယ်ပေါ့နော်အဲ့ဒါနဲ့မှကျွန်တော်တို့သွားထည့်လိုက်မယ်အဲ့ဒီ software ကိုလည်းကျွန်တော်တို့ Play Store မှာအလွယ်တကူ download ဆွဲလို့ရပါတယ်ဟုတ်ပြီ enter ခေါက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဘာဖြစ်လို့ဒီကိုသွားရသေးရအောင်ဆိုတော့ကျွန်တော်တို့ကဒီသူ့နောက်ကွယ်မှာရေးထားတဲ့ HTML code တွေကိုတီးမှာပဲလုပ်လို့အဆင်ပြေမယ်ပေါ့နော်အားကြောင့်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဟိုဟာရဲ့ဒီနေရာလောက်ပေါ့နော်ကျွန်တော်ဒီနေရာလောက်ကိုကျွန်တော်ထောက်ကြည့်လိုက်မယ်အဲ့တော့အရင်ဆုံးဒီလက်ပုံစံလေးပေါ့နော်အဲ့လက်ပုံစံလေးကိုနှိပ်လိုက်မယ်လက်ပုံစံလေးနှိပ်ထားမယ်နှိပ်ထားပြီးခုနကကျွန်တော်ပြတဲ့နေရာကိုထောက်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ data တွေရှိရပေါ့နော်ဒီမှာဆိုရင် index ရဲ့ less chain ဆိုပြီးတော့ဒီမှာရှိရပေါ့နော် index တွေ less တွေ chain တွေရှိရအဲ့တော့ကျွန်တော်တို့ရဲ့လိုချင်တဲ့ဟာဒီဟာတွေဖြစ်မယ်ပေါ့နော်ဒီမှာသူ့ရဲ့ခဏန်းတွေပေါ့ index တွေ let တွေ chain တွေဒီ percent chain ဆိုတာတွေပေါ့နော်အဲ့ဒါတွေပေါ့ဟုတ်ဒီကောင်ကိုသိချင်ဟိုကောင်းကောင်းရေးလဲနားကျင်တယ်ဆိုနားလဲကျင်တယ်ဆိုရင်တော့ကျွန်တော်တို့ဟို HTML တော့အခြေခံသိထားဖို့လိုပါမယ်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဆိုရင်သူ့ရဲ့T8 ဆိုတဲ့ဟိုပေါ့နော်သူ့ကိုဘယ်မှာထည့်ထားတာအောင်ဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့သူ့ရဲ့ဟိုဟာကိုတွားကြည့်လိုက်မယ်ဆိုကျွန်တော်ဒီမှာ table တစ်ခုရှိရဗျာနော်ကျွန်တော်တို့ဒီမှာဇယားကွက်ပေါ့နော်ဒီမှာကျွန်တော်တို့ဒီမှာဆိုရင်လည်းဇယားကြီးပေါ့နော်အဲ့ဇယားကိုဘာတက်နဲ့ရေးထားအောင်ဆိုတော့ကျွန်တော် table ဆိုရဲတက်နဲ့ရေးထားတာကျွန်တော်ဒီမှာဆိုရင်table ပေါ့နော်ကျွန်တော်အဲ့ table ကိုကျွန်တော်တို့ယူလိုက်မယ်ဆိုရင်ဒါသပွဲပြတ်ပြီပေါ့နော်သူ့ထဲမှာရှိတဲ့data လေးတွေကိုယူဖို့ဆိုတော့မခက်ခဲတော့အဲ့တော့ကျွန်တော်ဒီမှာ table ဆိုရဲဟာရှိတယ်ဟုတ်ပြီအဲ့ table ကိုကျွန်တော်တို့တစ်ခုတည်းပဲဘယ်လိုယူလို့ရအောင်ဆိုတော့ဒီမှာဆိုရင် class ရှိတယ်သူ့ရဲ့ class name က table info ပေါ့နော်အဲ့တော့ကျွန်တော် table info ဆိုတဲ့ class name ကိုcopy ကူးထားလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ table ရဲ့ class name နဲ့လှမ်းခေါ်လိုက်မယ်ဆိုရင်ဒါဆိုပြီးပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်အဲ့ table info ကိုပဲကျွန်တော်အရင်ဆုံးခေါ်ကြည့်ရအောင်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ဟိုသွားမယ်ကျွန်တော်တို့ဟို project ပေါ့နော်ကျွန်တော်တို့ project ကိုသွားမယ်ဟုတ်ပြီအဲ့တော့ do the live ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့ web scraping လုပ်တော့မယ်ဆိုကျွန်တော်တို့ network တွေကိုလှမ်းပြီးတော့ request လုပ်ရမယ်နော်အဲ့တော့ကျွန်တော်တို့ request network ဆိုတဲ့ component ကိုထည့်ရမယ်အဲ့တော့ကျွန်တော် net လို့ပေးလိုက်မယ်နော်ဟုတ်ပြီ request network ဆိုတဲ့ component ကိုထည့်ရမယ်ဟုတ်ပြီပြီးပြီဆိုရင်ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့JSON library လို့ပဲဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ record network ကရလာတဲ့ data တွေကကျွန်တော်တို့ဒီ string data တွေပဲပေါ့နော်ကျွန်တော်တို့ဒီ HTML ဒီလိုပုံစံမျိုးရမယ်ပေါ့နော်ဒီလို HTML စာသားအကုန်လုံးရမယ်ပေါ့နော်အဲ့လိုပုံစံကြီးတွေရမှာကျွန်တော်တို့ JSON နဲ့တစ်ခုချင်းကိုဆွဲထုတ်ရမယ်နော်ကျွန်တော် JSON library ကိုသုံးရမယ်အဲ့တော့ကျွန်တော်တို့ JSON library ကိုဘယ်မှာ download ဆွဲလို့ရမှာလဲဆိုတော့ကျွန်တော်ဟိုမှာကျွန်တော် link ချပေးမယ်ကျွန်တော် Telegram link လေးချပေးမယ်ပေါ့နော်အဲ့ဟာနေပြီးတော့ download ဆွဲလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာကျွန်တော်ကတော့ထည့်ပေးတာဖြစ်တဲ့အတွက်local library တွေကကျွန်တော် JSON library ကိုထည့်လိုက်မယ်library ထည့်နည်းမသိသေးဘူးဆိုရင်ကျွန်တော်ရဲ့ channel မှာပဲအရင်ကတင်ပေးထားတာရှိပါတယ်အဲ့ channel ကို video ကိုလည်းကျွန်တော် description မှာထည့်ပေးပါမယ်ဟုတ်ပြီအဲ့တော့ကျွန်တော် JSON library ရပြီဟုတ်ပြီ JSON library ကိုထည့်ပြီးပြီဆိုတော့ကျွန်တော်တို့ JSON ဟိုဟာတွေကိုထည့်သုံးမရပြီပေါ့နော်ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ကုတ်နဲ့မရေးချင်ဘူး block နဲ့သုံးရမယ်ပေါ့နော်ကျွန်တော်ဒီ JSON block တွေကိုကျွန်တော်တွားယူမယ်ပေါ့ကျွန်တော်ကတော့ဒီမှာထည့်ပြီးသားပေါ့နော်ကျွန်တော်ကတော့ထည့်ပြီးသားအဲ့တော့ကျတော့ဘယ်ကနေယူရမလို့ဆိုတော့ကျွန်တော် Sketchware မိတ်ဆိုတဲ့ software ရှိတယ်Sketchware မိတ် software ကလည်း upgrade တော့မပေးနိုင်တော့ဘူးနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဖုန်းကအရင်တစ်ခါတော့ကျွန်တော်ဟိုဖြစ်ထားသေးတယ်ဗျာဟိုပြတ်သွားသေးတယ်နော်ဖုန်းပြတ်သွားတော့ကျွန်တော် data တွေလည်းဟို reset ချသလိုဖြစ်သွားမှာနော်ဟို data တွေလည်းအကုန်ပြတ်သွားဖြစ်တဲ့အတွက်ကျွန်တော် Sketchware လောက်ထားတဲ့Sketchware မိတ်လောက်ထားတဲ့ကျွန်တော် project တွေရောအကုန်ပါသွားတယ်အဲ့ဒါကြောင့်ပေါ့upgrade တော့မပေးနိုင်တော့ဘူးเนาะ error ဘာညာတော့မရှိတော့ဘူးထင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော် Sketchware မိတ်ကိုဝင်လိုက်မယ်ကျွန်တော် VPN နဲ့မှပိုးမြန်တာဖြစ်တဲ့အတွက် line မကောင်းလို့เนาะအဲ့ဒါကြောင့် VPN ခန်းဝင်လိုက်တယ်ဟုတ်ပြီအဲ့နေရာမှာကျွန်တော်တို့ဟိုဟာဆိုတာရှိတယ် custom block ဆိုတာရှိရပြန်เนาะ custom block ထဲမှာဝင်လိုက်မယ်
ဟုတ်ပြီ custom block လေးဝင်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကျွန်တော်တင်ထားတဲ့ block လေးတွေရှိရပေါ့နော်တကယ်လို့လူကြီးမြတ်တို့ကလည်းကျွန်တော်တငယ်ချင်းတွေပေါ့နော်လူကြီးမြတ်လို့ပြောလိုက်ရင်လည်းဟောဖြစ်သွားမယ်အဲ့တော့ကျွန်တော်တငယ်ချင်းတွေကလည်းတင်နေတယ်ဆိုရင်တော့တင်လို့ရတယ်ပေါ့နော် block တွေတင်လို့ရတယ်ဟုတ်ပြီအဲ့မှာကျွန်တော်တို့ block ကဘယ်ဟာယူရမှာဆိုကျွန်တော်မှာ accent tab file ဘာဆိုတဲ့ဟာနဲ့ကျွန်တော်ဒီ Jesus vlog ဆိုတဲ့ဟာရှိရပေါ့နော်အဲ့နှစ်ခုအဲ့ vlog နှစ်ခုကိုယူရမယ်ယူခြင်းလည်းလွယ်လွယ်လေးပဲကျွန်တော်တို့ဒီမှာ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ Sketchware မိတ်ဆိုရ folder ထဲမှာသွားထည့်လိုက်မယ်ဒီဟာကိုလည်း click တစ်ချက်နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရပြီနော်အဲ့တော့ကျွန်တော်တို့ file manager ထဲကိုသွားလိုက်မယ်ဒါဆိုရင်ကျွန်တော်တို့ Sketchware မိတ်ဆိုတဲ့ software ရှိရပေါ့နော် sorry ကျွန်တော် folder ရှိတယ်အဲ့ folder ထဲမှာသွားပြမယ် custom block ဆိုတာရှိရဗျာနော်ဒါဆိုရင်ကျွန်တော်တို့ခုနကထည့်ခဲ့တဲ့ block နှစ်ခုကိုဒီမှာရောက်လာပြီပေါ့နော်အဲ့ block နှစ်ခုကိုထည့်လိုက်ရုံပဲ Sketchware ရတယ်ပေါ့နော်ဒီလို block ထည့်နေမသိဘူးဆိုလဲကျွန်တော်အဲ့ video ကိုကျွန်တော်အရင်ထည့်ထားတဲ့ video ကိုကျွန်တော် link ချပေးမယ်အဲ့မှာပဲသွားကြည့်လိုက်တော့ကျွန်တော် video မှာတော့မပြောတော့ဘူးဘာလို့လဲဆိုတော့ကျွန်တော်ဒီဟာပြဖို့အတွက်တောင်မှကျွန်တော်တို့ CD ခွဲရမလားမသိဘူးဗျာနော်ကျွန်တော်ဘာလို့လဲဆိုတော့ video ကရှည်သွားလိမ့်မယ်အားကြောင့်မို့ဟုတ်ပြီအဲ့တော့ကျွန်တော် block ထည့်နေကိုလည်းမပြောတော့ဘူးအဲ့မှာသွားကြည့်လိုက်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော် block တွေရပြီ block တွေရပြီဆိုကျွန်တော်တို့ဒါဆိုရင်စမ်းလှမ်းပြီးတော့ကျွန်တော်တို့စပြီးတော့ record လုပ်တော့မယ်ပေါ့နော်ကျွန်တော် software ထဲမှာဝင်ချင်းကျွန်တော်တို့ on create ထဲမှာသွားပြီးတော့ record လုပ်လိုက်မယ်တဲ့ကျွန်တော်ဒီမှာဒါဆိုရင်ကျွန်တော်တို့ဒီ record network ဆိုတဲ့ component ရှိရပေါ့နော်ဒီမှာ record network ဆိုတဲ့ component တွေကကျွန်တော်တို့အောက်ဆုံးက block လေးရှိတယ်ဘာလို့လဲဆိုတော့စပြီးတော့ record လုပ်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ method ကကျွန်တော် get method ပေါ့နော်ကျွန်တော်လှမ်းပြီးယူမှာဖြစ်တယ်လို့တက်မှာကျွန်တော်တို့ထည့်ချင်တာတစ်ခုထည့်လိုက်လို့ရတယ်ကိစ္စမရှိဘူးအဲ့တော့ကျွန်တော်ခုနက URL လို့ပြန်ယူမယ် copy ကူးလိုက်မယ်ဟုတ်ပြီ URL copy ကူးပြီးကျွန်တော်ဒီထဲမှာ URL ဆိုတဲ့ထဲမှာထည့်လိုက်မယ်ဒါဆိုရင်ရပြီအဲ့တော့ကျွန်တော်ဒါဆိုရင်on create လုပ်လိုက်ပြီဆိုတော့ねကျွန်တော်တို့ record လှမ်းလုပ်လိုက်မယ်ဟုတ်ပြီ record လုပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ response ပြန်လာတယ်ဆိုရင်ကျွန်တော်ဒီ HTML data တွေပေါ့နော်ဒီ response နဲ့ကနေပြီးတော့ရလာလိမ့်မယ်ဟုတ်ပြီ HTML data တွေရလာပြီဆိုရင်ကျွန်တော်တို့ဘာလို့မအောင်ဆိုကျွန်တော်ခုနကသုံးခဲ့တဲ့ Jesus block ပေါ့နော် Jesus library ကိုသုံးပြီးတော့ကိုကခွဲချမ်းစိတ်ဖြာပြီးတော့ယူမယ်ပေါ့နော်ကိုလိုချင်တဲ့အပိုင်းလေးကိုပဲဖြတ်ယူမယ်အဲ့တော့ကျွန်တော်ဒီမှာ accent text ကိုသုံးရမယ်ဒီအောက်မှာလည်း accent text ပေါ့နော်နှစ်ခုထည့်လိုက်မယ်ဟုတ်ပြီအဲ့ဒီအပေါ်ကဟာတဲ့ဟိုမှာကျွန်တော်တို့ do in background ဆိုတာသုံးမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် record network တွေအသုံးချတဲ့အခါမှာကျွန်တော် do in background တို့ import acq တို့သုံးတာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ software မှာဒီဟာတွေသုံးမထားဘူးဆိုရင်ကျွန်တော်တို့ error record error တို့ဘာလို့တက်လာလိုက်နေရှိတယ်ပေါ့နော်အဲ့အတွက်ကြောင့်မတက်အောင်ကျွန်တော်ဒီလို accent await ဆိုတဲ့ block လေးကိုသုံးလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာကျွန်တော်တစ်ခုရေးလိုက်မယ်ပေါ့နော်ဒီမှာ type ကိုရေးခိုင်းတယ်အဲ့တော့ကျွန်တော် 2D လို့ရေးလိုက်မယ်ဟုတ်ပြီဒီအောက်ကဟာကိုလည်း 2D လို့ရေးမယ်ဒီနှစ်ခုက2ကပါမယ်မတူရင် error တက်မယ်ပေါ့နော်ဟုတ်ပြီ2ရောက်သွားပြီဒါဆိုရင်ကျွန်တော်တို့ do in background ဆိုတဲ့ block ထဲမှာဘာထည့်မှာလဲဆိုတော့ကျွန်တော်တို့ဒီနောက်ကွယ်မှာလုပ်သိခြင်းတဲ့ဟာပေါ့နော်ကျွန်တော် user တွေကိုမပြသေးဘူး user ကိုကျွန်တော်တို့ရဲ့ data တွေကိုမပြသေးဘူးဗျာdata တွေကိုမပြသေးဘဲနဲ့ဆက်လုပ်မယ်ပေါ့နော်ကျွန်တော်နောက်ကွယ်မှာဘာတွေလုပ်မယ်ဆိုတော့ပြောတာအဲ့တော့ကျွန်တော်နောက်ကွယ်ကနေဘာလုပ်မှာလဲဆိုတော့ကျွန်တော် Jesus နဲ့ခုနက table ကိုဆွဲထုတ်မယ်ပေါ့နော်ကျွန်တော်တို့က data ရနေပြီ data ရနေတာကိုကျွန်တော်တို့ကကိုလိုချင်တဲ့ data ကိုပဲဆွဲထုတ်မယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်အောက်မှာဆက်ဆွဲလိုက်မယ်ဆိုရင်ကျွန်တော်တော့တစ်ခုတည်းထည့်ထားလို့ပေါ့နော်ကျွန်တော်မဟုတ်ဘူးဆိုရင်လည်းနှစ်ခုထည့်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော် Jesus pass ဆိုတာရှိရဗျာနော်ကျွန်တော်တို့ဒီရလာတဲ့ဒီ response တွေကိုကျွန်တော် pass လုပ်လိုက်မယ်ဘယ်ထဲကိုထည့်လိုက်မှာဆိုကျွန်တော် dot ဆိုတဲ့ဒီ block လေးပေါ့နော်ဒီဟာလေးတွေကိုထည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီဟာလေးထဲမှာကျွန်တော်တို့ခုနကရလာတဲ့ HTML data တွေကိုရလာပြီဟုတ်ပြီ HTML data တွေရလာပြီဆိုကျွန်တော်တို့ကခုနကဟိုဟာကိုtable name ကို table ကိုကျွန်တော်တို့ class name နဲ့ခေါ်မယ်ပေါ့နော်ခုနကရခဲ့တဲ့ class name ကဘာတော့ဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ပြန်ကြည့်လို့ရတယ် table info ဆိုတဲ့ class name ပေါ့နော်ဟုတ်ပြီ copy ယူလိုက်မယ်ဟုတ်ပြီဒါဆိုရင်ဘယ်ဟာနဲ့လုပ်မှာဆိုကျွန်တော်တို့ဘယ်ထဲကိုထည့်မှာတော့ဒီအနောက်ကဟာပေါ့နော်ဒီထဲမှာဘာထည့်ရမှာဆိုကျွန်တော်တို့ဒီရခဲ့တဲ့အရှိရဟာပေါ့နော်ဒီထည့်ခဲ့တဲ့ဟာတွေကနေပြီးတော့ပြန်ထုတ်မယ်အဲ့အတွက်ကြောင့်မို့ကျွန်တော်ဒီ dot ဆိုတဲ့ဟာကိုထည့်ရမယ်ဟုတ်ပြီဒီထဲကနေပြီးတော့class name နဲ့လှမ်းခေါ်မယ်ဘယ်ထဲကိုခေါ်လို့ရတဲ့ data ကိုဘယ်ထဲကိုထည့်မှာလို့ဆိုတော့ဒီအရှိရ column ထဲကိုထည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ class name ကိုဘာထည့်ပေးမလို့ဆိုတော့ခုနက table info ပေါ့နော်ကျွန်တော်ဒီမှာဟိုဟာတွေဖြတ်လိုက်မယ်ဟုတ်ပြီဒါဆို table info ပဲဟုတ်ပြီဒီထဲမှာကျွန်တော်ဘာထည့်လိုက်မှာဆိုကျွန်တော် data ဆိုတဲ့ဟာလေးရှိတယ်နော် data ဆိုတဲ့ဟာလေးကိုထည့်မယ်အဲ့တော့ကျွန်တော် data
ဆိုတဲ့ဟာကနောက်ထပ်လည်းထပ်သုံးမှာဖြစ်တယ်ကျွန်တော် name လေးပေးလိုက်မယ် tabale ပေါ့နော်ကျွန်တော်တို့ဒီမှာထည့်ခဲ့တာ data table ကျွန်တော်ဒီမှာဆိုရင် code view ကိုကြည့်လိုက်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ထည့်ခဲ့တဲ့ဒီမှာ data table ဆိုတဲ့ variable ဖြစ်သတ်မှတ်သွားရပါတော့ဟုတ်ပြီဒါဆိုကျွန်တော်တို့ data table တွေကိုကျွန်တော် table တစ်ခုရောက်လာပြီပေါ့နော်ခုနက table တွေက data တွေရောက်လာပြီဒါဆိုကျွန်တော်ဒီ table တွေကနေပြီးမှဆက်ပြီးတော့လောက်ရုံပဲပေါ့နော်ဟုတ်ပြီအဲ့နေရာမှာကျွန်တော်ဒီ table တွေကနေပြီးတော့ကျွန်တော်တို့ table ထဲမှာဆိုရင်ကျွန်တော်ဒီမှာ T8 ဆိုတဲ့တက်တွေရှိတယ် T8 ဆိုတဲ့တက်ထဲမှာ TR ဆိုတဲ့တက်တွေရှိတယ် TR ဆိုတဲ့တက်ထဲမှာ T8 ဆိုတဲ့တက် sorry ကျွန်တော်ဒီက T hat နော် T8 မဟုတ်ဒီမှာ T8 ဆိုတဲ့တက်တွေထပ်ရှိတယ်ပေါ့နော်ကျွန်တော်တို့လိုချင်တာကဒီ T body တွေက T body တွေကကျွန်တော်ဒီ TR ရှိတယ်ပေါ့နော် TR ထဲမှာကျွန်တော် TD ဆိုတာရှိတယ်အဲ့တော့ကျွန်တော်တို့ကအဆင့်ဆင့်လုံမနေတော့ဘူးဗျာကျွန်တော်ဒီ table တွေကနေပြီးတော့တခါတည်းဒီ TD တွေအကုန်လုံးကိုထုတ်မယ်လို့ထုတ်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ TD တွေအကုန်လုံးထုတ်ခိုင်းလိုက်မယ်ပေါ့နော်အဲ့တော့ကျတော့ခုနကဟာ select ဆိုတာရှိရပေါ့နော်အဲ့တော့ select လုပ်မယ်တဲ့ဘယ်ဟာတွေကနေတော့ဆိုတော့ကျွန်တော်ဒီ data table ဆိုတဲ့ဟာတွေကနေပြီးတော့ကျွန်တော်ဘာကို select လုပ်မလို့ဆိုတော့ TD တွေကို select လုပ်လိုက်မယ်တဲ့အဲ့တော့ကျတော့ data ကဘယ်ထဲကိုဘယ်တွေပဲအဖြစ်ထည့်မှာတော့ဆိုတော့ကျွန်တော်တို့ data TD တဲကိုဟွာတွေထည့်လိုက်မယ်ပေါ့နော်ဒီရလာခဲ့တဲ့ data တွေကို data TD ဆိုတဲ့ variable နဲ့ထည့်ပေးလိုက်ပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရမရပါเนาะကျွန်တော်စမ်းကြည့်အောင်အဲ့တော့ကျတော့ရမရစမ်းမယ်ဆိုတော့ကျွန်တော်တို့ဒါဆိုရင်ဒီမှာ TD တွေကသေချာတာတော့ဒီမှာပြအများကြီးပဲတွေ့လား TD ကတစ်ခုတည်းမဟုတ်ဘူးเนาะ TD ကတက်တွေအများကြီးပဲရှိမှာအဲ့တော့ကျွန်တော်တို့တက်တွေအများကြီးရှိမှာဆိုတော့ကျွန်တော်တို့သူ့တက်တွေကိုဘယ်ထဲကိုထည့်လိုက်မအောင်ဆိုတော့အောက်ကဒီမှာဗျာကျွန်တော်ဂျေစုเนาะကျွန်တော်ရလာတဲ့ data တွေကိုကျွန်တော်တို့ဟိုမှာရှိတဲ့ Sketchware မှာရှိတဲ့ list string ဆိုတဲ့ထဲကိုထည့်လိုက်မယ်ဗျာဒါဆိုကျွန်တော် list string တစ်ခုထည့်လိုက်မယ် unless ဆိုတဲ့ list string ပေါ့နော် unless ဆိုတဲ့ list string ကိုထည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာ unless ဆိုတာတွေရောက်လာပြီ unless တွေကိုထည့်မယ်တဲ့ဘယ်ဟာတွေကိုထည့်မှာလဲဆိုတော့ကျွန်တော်ဒီ data dd ဆိုတဲ့ဟာတွေကို unless တွေကိုထည့်လိုက်ပြီတဲ့ဒါဆိုရင်ကျွန်တော်တို့ user ကိုပြဖို့ပဲကျန်တော့ရယ်နော်ဟုတ်ပြီ user ကိုပြဖို့အတွက်ကျွန်တော်ဟိုလုပ်လိုက်မယ်ဟုတ် user ကိုပြဖို့အတွက်ကျွန်တော် tab view တစ်ခုနဲ့ပြခိုင်းလိုက်မယ်ဗျာဟုတ်ပြီ tab view ကဘယ်ဟာမှတော့မသိတော့ဒီ tab view 1ဖြစ်မယ်နော် sorry လောလောဆယ်တော့အစမ်းအနေနဲ့ပြခိုင်းလိုက်မယ်ဗျာအဲ့ဒီဟာတွေကိုဘယ်ဟာကိုပြမလို့ဆိုတော့ကျွန်တော်သူ့ကိုဟိုအနေနဲ့ပြခိုင်းလိုက်မယ်ဗျာကျွန်တော်ဒီ list string ကိုလောလောဆယ်စမ်းတာဖြစ်တယ်ဗျ list string ကိုကျွန်တော်တို့string တစ်ခုအနေနဲ့ပြခိုင်းလိုက်မယ်နော်အဲ့တော့ကျတော့ဒီမှာ list string to list to json string ဆိုတာရှိတယ်ဒီထဲမှာ list to ဒီဟာနဲ့ရမှာတင်တယ်နော်အမှဒါဆိုရင်ကျွန်တော်တို့ဒီရလာတဲ့ list string ရနေပြီး json string အနေနဲ့ပြလိုက်မယ်ဟုတ်ပြီအဲ့ကောင်ကိုကျွန်တော်တို့စမ်းကြည့်အောင်ဟုတ်ပြီအဲ့တော့ကျွန်တော် line ဖွင့်ထားဖို့လုပ်မယ် line ဖွင့်ထားပြီးကျွန်တော် open ကြည့်လိုက်မယ်ခဏလေးစောင့်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာကျွန်တော်ရခဲ့တဲ့အိမ်မှာ set တွေရောဟွာရောရပြီပေါ့နော်ဟုတ်ပြီကျွန်တော်စာကြည့်နေလို့အဲ့တော့ကျွန်တော်စာအသေးတဲ့ကိုပြချင်တာဖြစ်တယ်တခြား text view ကိုပြောင်းလိုက်မယ်ဗျာအဲ့တော့တခြား text view ကျွန်တော် text view file ကိုပြခိုင်းလိုက်မယ်အဲ့တော့ run မယ်ဟုတ်ပြီကျွန်တော်တို့ဒီဟိုဖြစ်တာကကျွန်တော်ဓာတ်ရိုက်ရပြီလားဆိုတော့ဓာတ်ရိုက်မရသေးဘူးပေါ့နော်ကျွန်တော်ဓာတ်ရိုက်ရဖို့အတွက်နောက်ထပ် block တွေထပ်ဆက်ရအောင်မယ်ပေါ့နော်ဟုတ်ပြီဒီမှာဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဆက်ဘဲလို့ရပြီဒီနောက်မှာရှိတဲ့ကျွန်တော်တို့ဒီမှာဘဲဟိုဆက်ဘဲလို့ရပြီပေါ့နော်ဒီရှေ့ဆက်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်းနေ data တွေရလာပြီဆိုရင်ကျွန်တော်တို့ 2D ပြောင်းဖို့အတွက်ကဘာမှမခဲရင်တော့ဘူးပေါ့နော်ဟုတ်ပြီအဲ့တော့ကြတော့ကျွန်တော်ဒီ video ကနည်းနည်းရှင်းသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့နောက်ထပ်ပတ်တူးအနေနဲ့ကျွန်တော်နောက်ထပ်သင်ခန်းစာကိုထပ်လာပါမယ်အဲ့နောက်ထပ်သင်ခန်းစာမှာကျွန်တော်တို့ဓာတ်ရိုက် data ပေါ့နော် live data အဖြစ်ကြောင်းတဲ့နည်းတွေရောကျွန်တော်ဆက်လာပါမယ်အဲ့တော့ကျတော့ကျွန်တော်ဒီဗီဒီယိုလေးကိုတော့ဒီအပိုင်းကိုတော့နော်ဒီနေရာမှာပဲညှနာကြပါတယ်အားလုံးကျေးဇူးတင်ပါတယ်